มิงลาวะโอเควะเนี่ย นะเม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 
ထောင်နဲ့ပါခင်ဗျ။အော်အဲ့ဒီနှာထောင်နဲ့အမိတ်ရှူလဲပတ်စံမတောင်းပါဘူးကျွန်တော်ရဲ့လိုအပ်ကလေးနဲ့ဒီပြိုင်ပွဲကိုလာရောက်ရှင်းပြင်းချင်းဖြစ်ပါတယ်ခင်ဗျ။အော်ဟုတ်ကဲ့ဟုတ်ကဲ့။မင်းမန္တလေးမြို့ရောက်ဘူးလားတာ။တခါမှမရောက်ဘူးပါခင်ဗျ။အော်မင်းကတော့အရင်ဆုံးပြီးတော့ဒီဟုတ်ကဲ့ကျွန်တော်ဝါနာအရန်ကြီးလုံးလို့ပါဇက်ပါရွာရောက်တယ်ဆိုပြီးတော့ကားလေလာလိုက်တာခင်ဗျ။ဟာဒါတော့ကြိုက်တယ်ကွာ။ဟုတ်ပါခင်ဗျ။အဲ့တော့အခုရောဘာသင်းနဲ့ရှင်ပြိုင်မှုသားရွေးချယ်ထားတယ်။ကျွန်တော်ကိုရဲလေးရယ်ကိုဆိုင်ဆိုင်ရယ်ဆိုထားရယ်ပထမအနန်းဦးဆိုတဲ့တချင်းလေးနဲ့ကိုရဲလေးကိုတင်ပြကြင်ပါလိမ့်ခင်ဗျ။ဟာဟုတ်ကဲ့တင်ပြမယ်ဆိုတော့တင်ပြပါတင်ပြပါ။ Okay ready ဖြစ်ပြီဆိုရင်ဆိုလို့ရပါခင်ဗျာ။โอ้เบบี้งาฉันเน่มันไม่เปล่างาตีเบ้เบลุลงมาแลติเฉยมานี้สะพูตั้วไม่เหม่อเล่นเย่ดอบูฉิตูเล่โฮวีตั้วบูและไม่เหม่อเย่โกยองบีไอ้มาแท้ดีนะลงนาลีกาล้วนมีดะเมย่โฮติเฉยกานังโกคาดามาฉิกะปยายคาดามาฉิกะคาฉิกโกพึ่นโซเดดับเพลชินนี่กုံโลมาခတ္တမချစ်ကဒုက္ခခတ္တမပစ္စည်းဥစ္စာခတ္တမချစ်ဆိုတာတွေ့လို့မရတဲ့ပုံစံခတ္တမပြုံးခတ္တမမုံချစ်ကငါယုံကြည်ကိုးစားခဲ့လို့ငါတွေ့ရှုံးအလုံးမှတ်တက်ကြည့်ပဲချက်လောက်တော့ငဲလို့ကြည့်ချင်းတပုတ်ကိုရေးအသေးကွဲတဲ့မယ်လိုဒီအိုးကျွေးပြီးဖေးပြီးငါလေးတကယ်ကိုသိပြီးဆရာဘဝကနေကြည့်မဖြာစိတ်တွေနဲ့လေပြီးကွာဖေးရင်ဆရာကိုမေးဘယ်ဘဝရဲ့ဘယ်ဝအကျွေးစားတာကိုတွေ့ချက်နဲ့ပြတ်မချွတ်သေးဘူးနားလဲပါကျင်နာသူရဲ့ငါရဲ့ပူတယ်အငယ်တဲ့စိတ်ကနေရယူတယ်ဘာဖြစ်ဖြစ်မင်းကချစ်ဦးရှူးမှုချစ်ခဲ့ဘူးလို့မင်းကငါခုမမေ့ဘူး Oh baby ငါချစ်နေမင်းမပြောလဲငါတီးပဲဘယ်လိုလုံးမလဲဒီချိန်မှနီးစပ်ဖို့တွမ်းမလို့လှဲရတော့ဘူးချစ်သူလဲဟောဝေးတော့ဘူးလက်မမြင်ရဲ့ကိုရောင်ပြီးအိမ်မက်ထဲဒီနှလုံးသားလေးကလွမ်းမိတယ်မင်းရဲ့ဟိုဒီချိန်ကနာငူငါတို့နှစ်ယောက်ဝေးလိပြီအသက်ပြင်းလာပြီ Okay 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 Okay